အားလုံးပဲမင်္ဂလာပါကျွန်မပညာပေးပူတာ channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့ဝေမျှပေးမယ့်အကြောင်းအရာကတော့ပြားရည်ရဲ့ကောင်းကျိုးတွေပါရှင်းနှစ်ပေါင်းများစွာကလေးကကျွန်တော်တို့လူသားတွေဟာပြားရည်ကိုအစာလဲစေးဆေးလဲစားသလိုသုံးပြုခဲ့ကြပါတယ်ပြားရည်မှာဗန်းမင်မျိုးစုံကကျွန်မအိပ်အတွက်ကြိုးရှိတဲ့ဓာတ်ပေါင်းများစွာပါဝင်ပါတယ်ပြားရည်ရဲ့ချိုများတဲ့အရသာဟာအစာစားခြင်းစိတ်ကိုဖြစ်ပေါ်စေနိုင်ပါတယ်ပြားရည်ကိုအစာစားချက်ပြုတ်ရမှာဝေးပြန့်တင်းကျိုင်နေအောင်သုံးပြုနိုင်ပြီးပြားရည်နဲ့မုံမျိုးမျိုးကိုပြုလုပ်စားသုံးနိုင်ပါသေးတယ်။ဒါအပြင်ပြားရည်ဟာတိုင်းရင်းဆေးဖော်ဆက်ရမှာမရှိမဖြစ်လိုအပ်တဲ့ရည်မြစ်တစ်ခုဖြစ်တဲ့အပြင်ပြားရည်ကိုလှပရေးရာတွေမှာလည်းအသုံးပြုလာကြပါပြီ။ပြားရည်စားသုံးခြင်းအားဖြင့်ကျွန်တော်တို့ဘာရရှိနိုင်တယ်လဲဆိုရင်နံပါတ်1အာဟာရဓာတ်တွေများစွာရရှိခြင်းပြားရည်21ဂရမ်21ဂရမ်ဆိုတာလက်ဖက်ရည်စုံတစ်စုံကိုဆိုလိုပါတယ်။ပြားရည်21ဂရမ်မှာကယ်လိုရီ64တကြားဓာတ်ဆက်ကုန်ဂရမ်နဲ့ပြင်အပင်အားရတဲ့ဓာတ်တုံးစက်ခြင်းတစ်ပေါင်းနေပါဝင်ပါတယ်။ပြားရည်မှာဗီတာမင်နဲ့သတ္တုဓာတ်အနည်းငယ်ပါဝင်ပြီးတော့ပြားရည်မှာအမြင့်တဲ့အဆီဓာတ်နဲ့အသားဓာတ်တွေမပါဝင်ပါဘူး။ပြားရည်မှာပါတဲ့ကစီဓာတ်ကသဘာဝကစီဓာတ်ပင်ရင်ဖြစ်ပါတယ်။ကျွန်တော်တို့လူခန္ဓာကိုခွန်အားနဲ့စံရင်နေပေးစမ်းနိုင်ပါတယ်။ပြားရည်ထဲမှာပါတဲ့ဂလူးကိုကျွန်တော်တို့ခန္ဓာကိုယ်ကလှည့်မြန်စွာဆုပ်ယူပြီးတော့စွမ်းအင်ကိုတိုးတက်စေပြီးပင်ပန်းနွမ်းနည်းဓာတ်တွေကိုပျောက်ကင်းစေနိုင်ပါတယ်။နံပါတ်1ဓာတ်တိုးစံ့ကျင်ကုန်သတ္တိများစွာပါဝင်ခြင်းပြားရည်ရဲ့ဓာတ်တိုးစံ့ကျင်ကုန်သတ္တိနဲ့ဗတိရိယာပိုးမွှားတွေကိုတတ်နိုင်တဲ့စွမ်းကအစာအိမ်နဲ့ဦးလန်းချောင်းကျမရေးကိုတိုးတက်ကောင်းမွန်စေပြီးတော့ပြင်ပကပိုးမွှားတွေကိုတိုက်ထုတ်နိုင်ပါတယ်။မနက်စာမစားခင်လေးမှာပြားရည်တစ်စုံနဲ့လီမွန်ပေါ့နော်ဒါမှမဟုတ်တန်မြင်ရသည်ရတဲ့တစ်စုံလောက်ကိုရောပြီးရေနည်းနဲ့ဖြော်ဆက်တောက်သုံးတာကပြားရည်ရဲ့အကောင်းကျိုးတွေကိုရရှိနိုင်ပါတယ်။ပြားရည်မှာဓာတ်တိုးစံ့ကျင်ဓာတ်တွေအများကြီးပါဝင်တယ်။ဒီဓာတ်တိုးစံ့ကျင်ဓာတ်တွေပါဝင်တာမို့ကျွန်တော်တို့နှလုံးယောဂါ၊လေဖြတ်တာ၊ကင်ဆာယောဂါနဲ့မျက်ခမ်းဆက်ယောဂါဖြစ်ပွားနှုန်းတွေကိုရှင်းချပေးနိုင်ပါတယ်။နံပါတ်3စီးကျိုယောဂါနဲ့ပြားရည်ဒီလိုသမားတွေပြားရည်ဟိုတောက်လို့ရလားဆိုတာဒါပညာရှင်တွေတဲမှာတောင်မှပေါ့နော်လူရတွေဖြစ်ပြီးငင်းခုန်နေကြဆဲပါပဲစီးရိုသမားတွေဟာတကြအစာပြားရည်ကိုစားထိုးသုံးဆွဲလာကြတယ်လိလမှုတွေရပြားရည်ကစီးရိုယောဂါတွေမှာဖြစ်တတ်တဲ့မကောင်းတဲ့အဆီဓာတ်ကိုလျှော့ချပေးကနှလုံးယောဂါဖြစ်ပွားခြင်းကနေကာကွယ်ပေးနိုင်ပါတယ်ဒါပြင်စီးရိုဓာတ်ကိုလည်းထိန်းသိမ်းနိုင်အောင်မို့တန်ဆေးလွန်ပေးဆိုသလိုအင့်တင့်သုံးဆွဲလို့ရပါတယ်မိမိကသာစီးရိုပမာဏကိုရှိသင့်တဲ့ပမာဏအတွင်းထိန်းထားနိုင်မယ်ဆိုရင်ပြားရည်ကိုကျွန်တော်တို့ကအတိတ်တင်သုံးဆွဲလို့ရတယ်မိမိရဲ့စီးကျိုကတက်နေစင်မှာတော့ပြားရည်ကိုမသုံးဆွဲသင့်ပါဘူးနံပါတ်၄ပြားရည်နဲ့သွေးတို့ယောဂပြားရည်ကိုသွေးတို့သမားတွေပုံမှန်တောက်သုံးသင့်ပါတယ်ပြားရည်ထဲမှာသွေးမတိုးအောင်ထိန်းကြီးပေးနိုင်တဲ့ဂုဏ်သတ္တုတွေပါရှိနေလို့ပဲဖြစ်ပါတယ်နံပါတ်၅ပြားရည်နဲ့သွေးရင်းအဆီဓာတ်ပြားရည်ဟာသွေးရင်းမှာရှိတဲ့မကောင်းတဲ့အဆီဓာတ်ကိုလျှော့ချပြီးခန္ဓာကိုယ်ကိုကျိုးပြုတဲ့အဆီဓာတ်ကိုများပြားစေပါတယ်နံပါတ်၆ပြားရည်နဲ့နှလုံးယောဂပြားရည်ဟာသွေးတင်းထဲမှာရှိတဲ့ Trin Glycerides ဆိုတဲ့အဆီဓာတ်ကိုလျှော့ချပေးနိုင်ကနှလုံးယောဂါမဖြစ်နိုင်အောင်ဓာတ်ဆီပေးနိုင်ပါတယ်။ကျွန်တော်တို့ခန္ဓာကိုယ်ထဲမှာမကောင်းတဲ့အဆီတွေသွေးကြောထဲမှာမကောင်းတဲ့အဆီတွေများလာရင်သွေးကြောတွေကျင်းတဲ့သွေးကြောတွေပိတ်လာရင်ဖြစ်နိုင်ပါတယ်။ပြားရည်မှာပါတဲ့ဓာတ်တွေဟာဆိုရင်ခန္ဓာကိုယ်တွေကမကောင်းတဲ့အကျိုးမပြုတဲ့အဆီတွေကိုနယ်ပါးစေနိုင်ပါတယ်။ပြားရည်နဲ့မိပူလောင်တာကျွန်တော်တို့တကယ်လို့ပေါ့နော်ခစ်ပေါ်ဆေးဝါးတွေလက်လူကူရှာမြနိုင်တဲ့အခါမီးလောင်တန်ရာနဲ့အနာတွေပေါ်မှာပြားရည်လင်းခြင်းအဖြစ်အနာကိုတက်တာစေနိုင်ပါတယ်ဒါအားလည်းရှေးရခင်ကလေးကအသုံးပြုခဲ့ကြပါတယ်ပြားရည်ဟာလေထဲကစွတ်စွတ်ထိုင်းမိုင်းမှုကိုဆုပ်ယူနိုင်စွမ်းရှိပြီးအနာကျက်ခြင်းကိုအားပေးနိုင်ပါတယ်ပြားရည်မှာပါတဲ့သဘာဝပိုးသက်ဆေးရဗတိရိယာပိုးမွှားတွေကိုတွန်းလှန်ပေးပြီးဒဏ်ရာနဲ့အနာတွေကိုမြန်ကျက်စေပါတယ်ပြားရည်ဟာယောဂပိုးမွှားတွေကိုတိုက်ထုတ်နိုင်ုံသာမကအနာကျက်မြန်ခြင်းကိုဖြစ်ပေါ်စေတယ်အမာရွတ်ဖြစ်တာနဲ့ရောင်ရမ်းခြင်းတွေကိုလျော့လဲစေနိုင်တယ်ဒီလိုမျိုးချက်တွေကြောင့်ပြားရည်ဟာဆိုရင်ကျွန်တော်တို့ပိုးသက်ဆေးတွေအလွယ်တကူများရှိနိုင်တဲ့နေရာမှာထိခိုက်ဒဏ်ရာရရှိခဲ့ရင်ဒဏ်ရာပေါ်မှာလိမ့်ပေးလို့ရပါတယ်ပြားရည်ဆေးဖို့တော့လိုပါတယ်နံပါတ်9ပြားရည်နဲ့ချောင်းဆိုးခြင်းပြားရည်ဟာချောင်းဆိုးခြင်းကိုတတ်တာစီတာမို့တစ်နှစ်ပေါ့အသက်တစ်နှစ်အထက်ညီသူမဆိုချောင်းဆိုးလာရင်တောက်သုံးနိုင်ပါတယ်ပြားရည်ကလေချောင်းတစ်ဝိုက်ကိုအကာအကွယ်ပေးပြီးချောင်းဆိုးတဲ့ပြင်ဆင်ကိုရောကြစေပါတယ်ပြားရည်နဲ့ငယ်ကိုတမ်းမြိုင်နဲ့ရောပြီးယူနင်းနေတဲ့ထက်ကတောက်သုံးပေးသင့်ပါတယ်ဒါဆိုရင်ကျွန်တော်အာသီးရောင်ရာတွေချောင်းသိုးဓာတ်တွေကိုလည်းတတ်တာစေနိုင်ပါတယ်။နံပါတ်၈ပြားရည်နဲ့အစာအိမ်ဝမ်းယောဂါတွေပြားရည်ကယဉ်ပူတဲ့ဝေဒနာလက္ခဏာတွေကိုရောပါတတ်တာစေနိုင်ပါတယ်။ပြားရည်ဟာအစာရည်မျိုးပြွန်နေရန်ကိုအကာအကွယ်ပေးတဲ့အတွက်မယူမတာဝေဒနာတွေကိုတတ်တာစေနိုင်တယ်။ပြားရည်မှာဥလန်းချောင်းကိုကျိုးပြတဲ့ဗတိတရားတွေပါဝင်တဲ့အတွက်အစာကျင်ရစေပြီးအာဟာရဆုပ်ယူမှုကိုအားကောင်းစေပါတယ်။အစာအိမ်နဲ့ဥလန်းချောင်းဆိုင်ရာယောဂါတွေဖြစ်တဲ့အစာမကြေတာအစာအိမ်အနာနဲ့ဝမ်းပြက်ဝမ်းလျှော်ယောဂါတွေကိုကုသဖို့အတွက်အသုံးပြုနိုင်ပါတယ်။နံပါတ်9ပြားရည်နဲ့အိမ်မပျော်ခြင်းပြားရည်တောက်ရင်ခန္ဓာကိုယ်ဖြစ်စဉ်တစ်ခုဖြစ်ကမလက်လွန်နေထွက်လာစေကအေးအေးဝါးဝါအိပ်စေတဲ့အိမ်မောကြစေပါတယ်။
ပြားရည်တောက်တာကြောင့်အိမ်ဆက်မှုရေသွေးကိုကောင်းမွန်စေပြီးတော့အရေးဝါဝအိမ်မောကြစေနိုင်ပါတယ်ညခါမှာနွမ်းတို့ပူပူလေးတစ်ခွက်ကိုပြားရည်တစ်စုံခံရောပြီးအေးခံတောက်သုံးမှာကနှစ်ချိုက်စွာအိမ်ပျော်စေနိုင်ပါတယ်ဒါဟာသဘောတရားကြီးပေးထားတဲ့အိမ်စည်းပါပဲနံပါတ်30ပြားရည်နဲ့အရသမားပြားရည်ဟာအစာအိမ်ကိုချောမွေ့စေပြီးတော့ကြတော့ဖရက်တိုပါဝင်တဲ့အတွက်အသေးကနေအရက်ကိုအောက်ဆီဂျင်ဖြစ်တဲ